လက်တနောညီမအခုဒီအရေးဆွဲစလန်တွေ့လေးရိုက်နေပါတယ်ရှင်အဲ့ဒါကြတော့ဒီ6လောက်ရိုက်ကူရမှာပါအခုညီမကဒီ MRD ဖုန်းမှာတွေ့နေရဆုံစည်းချင်းမိုးတိမ်များဆွဲစလန်တွေ့လို့လည်းပြည့်တဲ့ချက်အားပေးပါအောင်လို့ပြောချင်ပါတယ်